မင်္ဂလာပါခင်ဗျာ2023ခုနှစ်မေလ3ရက်နေ့ညနေပိုင်းတွင်တင်ပြပေးမယ် Radio NUG ပြည်တွင်းသတင်းကောင်းစင်များကိုဖတ်ကြားပေးသွားမှာဖြစ်ပါတယ်မေလ3ရက်နေ့တွင်ကြာရောက်သောကစုံကားဖြင့်ဗုဒ္ဓနေ့အထိမ်းအမှတ်ဖြင့်အမျိုးသားညီညွတ်ရေးအစိုးရမှနှုတ်ခွန်းဆက်သွုံးသွားပေးပို့ပေးတဲ့သတင်းအကြမ်းဖက်စစ်တပ်ရဲ့ရာဇဝတ်မှုတွေကိုရပ်တန့်နိုင်မှာချိုးပေါက်ခံပြည်သူတွေအားလုံးအတွက်တောင်းဝန်ကြေတယ်လို့မှတ်ယူကြောင်းလူ့ခွင့်ရေးဝန်ကြီးပြောကြားလိုက်တဲ့သတင်းဩစတြေးလျအနေနဲ့မြန်မာနိုင်ငံနဲ့ကမ္ဘာတစ်လားရှိဇာနယ်စင်းလွတ်လပ်ခွင့်နဲ့တရိန်သမားများရဲ့လုံခြုံရေးအတွက်ဆက်လက်ပံ့ပိုးသွားမယ်လို့ပြောကြားလိုက်တဲ့သတင်းဗော်လခဲမြို့တွင်စီးနှင်းတိုက်ပွဲမှာစစ်ကောင်စီဘက်က9ဦးသေဆုံးပြီး20ဦးထပ်မံဒဏ်ရာရရှိခဲ့တဲ့သတင်းပဲခူးတိုင်းဒေသကြီးတောင်ငူခရိုင်ထန်းသပင်မြို့နယ်ဇယက်ကြီးတောင်ချမ်းဒေသဗိုလ်မတိကျေးရွာတရက်တန်းကျေးရွာနဲ့ကျွဲလန်းကျေးရွာတို့အားတိုက်လေရင်နှစီးဖြင့်စစ်ကောင်စီတပ်ကဗုံးကျဲချ၍အရက်သား3ဦးသေဆုံးတဲ့သတင်းရန်ကုန်ရှေးပိုင်းတက္ကသိုလ်ယူပပေဒအထူးပြုပွဲရာအကြောင်းသားတို့ကိုအကြမ်းဖက်စစ်အုပ်စုကအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်50ညဖြင့်ထောင်ဒဏ်10နှစ်ချမှတ်၍စုစုပေါင်းထောင်ဒဏ်84နှစ်ထိရှိလာခဲ့တဲ့တရင်အပါအဝင်အခြားတရင်အကြောင်းအရာတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာ။